သတင်းပရိသတ်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ Generation Set သတင်း Channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့နိုဝင်ဘာလ14ရက်နေ့နောက်ဆုံးရသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ Channel လေးကို Like and Subscribe လုပ်ထားဖို့နဲ့သတင်းတင်ဆက်မှုလေးကိုဆုံးထိကြည့်ရှုနားဆင်ပေးဖို့မေတ္တာရပ်ခံအပ်ပါတယ်ခင်ဗျာအခုတကတင်ဆက်ပေးမယ့်သတင်းများကတော့မုံရွာချောင်းဦးနဲ့ရေတော်မှာရှိတဲ့စက်ကောင်စီတပ်စခန်းများနဲ့ဂိတ်ပါဝင်နေရာခုနှစ်ခုကို PDF များတိုက်ခိုက်ကောင်ဘိုးကြီးတဦးအပါဝင်20ခန့်တေဆုံးပြီးလက်နက်ခဲယမ်းများဒင်းဆဲရရှိတယ်လို့အမတ်တက်စစ်တေတာယုံအတိပေးလိုက်ကြောင်းသတင်းနဲ့ရခိုင်မှာတရက်တာတွင်နေရာ၅ခုမှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့ချင်းခါလီနယ်ချောင်းဆောင်တပ်စခန်းကိုဒီကနေ့မနက်ပိုင်းမှာအေအေကဒင်းပိုက်လိုက်ကြောင်းသတင်းနဲ့ကြိုင်မရောချောင်းခွာတရာမှာကရင်မျိုးသားလန်လွင့်ထူပြီးတော့လက်နက်ချအညံခံတဲ့စစ်သားတွေကိုလေးပြူခိုင်းကြောင်းနဲ့ချင်းတော်လိုင်းရဲ့တပ်ဖွဲ့များကဒင်းပိုက်ထားတဲ့ရီကော်ဒါမျိုးရဲ့အိန္ဒိယမြန်မာနယ်စပ်ကိမ်းမှာစစ်ကောင်စီအလံကိုဖျောက်ချပြီးချင်းမျိုးသားလန်တော်ကိုလွင့်ထူလိုက်ပြီးဖြစ်ကြောင်းသတင်းနဲ့လွိုင်ကော်မျိုးတဲကိုပုံလာကျဲတဲ့စစ်ကောင်စီရဲ့တိုက်လေရင်ကိုကင်းဒီတော်လန်ရေးတပ်များကပြစ်ခတ်မှုလေရင်ကိုထိမှန်ခဲ့ပြီးမိဂိုးအူကပြန်တန်းထွက်ပြေးသွားကြောင်းသတင်းနဲ့လွိုင်ကော်ချင်းထောင်ကိုတော်လန်ရေးတပ်ဖွဲ့တွေကတင်ပိုက်လိုက်ပြီးအချင်းသားတွေကိုစီစစ်ကဲထုံနိုင်ခဲ့ကြောင်းသတင်းများနဲ့တူမြန်မာပြည်ထပ်ပိုင်းကိုစစ်ကောင်စီလုံးဝလက်လွတ်လိုက်ရတော့မှာဖြစ်ကြောင်းစာပီကေရဲ့ရေးသားထားမှုနဲ့မက်ပန့်ဆယ်လိုရဲ့ပြောဆိုထားမှုတို့ကိုတင်ဆက်ပေးပါမယ်ပထမဦးဆုံးသတင်းနဲ့ပြင်စကိုင်းတိုင်းမုံရွာချောင်းဦးနဲ့အရေတော်မြို့နယ်တွေမှာရှိတဲ့စကောင်စီရဲ့တပ်စခန်းများနဲ့ဂိမ်းများပါဝင်နေရာခုနှစ်ခုကို9ရက်တာအတွင်းတိုက်ခိုက်ခဲ့ရာဗိုလ်ကြီးတဦးပါဝင်20ဦးခန့်သေဆုံးပြီးတော့လက်နက်ခဲယမ်းများဒင်းဆဲရမိခဲ့တယ်လို့အမျိုးသားညညရေးအစိုးရကာကွယ်ရေးဝန်ကြီးဌာနအမတ်တက်စစ်ဒေသရုံးကသတင်းထုတ်ပြန်ပါတယ်။နိုဝင်ဘာလ3ရက်နေ့ကမုံရွာခရိုင်အရေတော်မြို့နယ်စက်မှုလဲရဂိမ်းမှာရှိတဲ့တင်ကားတပ်ရင်းတပ်ကရ904မှာစစ်သားနဲ့ရဲရင်အား20ခန့်နဲ့လူဝဲမှုကြီးကြပ်ရေးရုံးလာဝကမှာရှိတဲ့စစ်ခြေခံလေးကျင်ရေးတပ်စကထ30မှစစ်သားနဲ့ရဲအင်အား10ဦးအားမုံရွာခရိုင်ကွန်မန်ဒိုတပ်မိုးဦးစီးတဲ့မုံရွာခရိုင်ကွန်မန်ဒိုတပ်ဖွဲ့တပင်းညိုပျောက်ကြားတပ်ဖွဲ့ Danger Force LBDF မြင်းမှုလျက်စီပျောက်ကြားတပ်ဖွဲ့တို့ကတိုက်ခိုက်ခဲ့ပါတယ်အဆိုပါတိုက်ခိုက်မှုမှာဘန်ကာနှလုံးမိရှို့ဖျက်ဆီးနိုင်ခဲ့ပြီးဗိုလ်ကြီးတဦးပါဝင်4ဦးသေဆုံးက5ဦးထိခိုက်ဒဏ်ရာရရှိခဲ့တယ်လို့အမတ်တစစ်တေတာရုံးကအတည်ပြုပါတယ်နိုဝင်ဘာလ4ရက်နေ့ကချောင်းမြို့နယ်မုံရွာမန္တလေးလမ်းဘေးမှာရှိတဲ့စစ်အင်ဂျင်နီယာတယင်းစာအာရ909မှာစစ်သားရဲနဲ့ပြူစောတီအင်အား35ဦးနဲ့တပ်ဆွဲထားတယ်။မြပလဲစီဆိုင်နေစစ်စေးရေးဂိတ်ကိုမုံရွာခရိုင်တယင်း6ချောင်းမြို့နယ်ဘက်ကပါ CSU PDF LBDF မုံရွာခရိုင်ဒရုန်းတပ်ဖွဲ့မြင်းချန်ခရိုင်ဒရုန်းတပ်ဖွဲ့တို့ကဝင်းရောက်စီးနှင်းတိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲတွင်စစ်ကောင်စီဘက်မှ10ဦးခန့်သေဆုံးခဲ့ပြီးတော့10ဦးခန့်ထိခိုက်ဒဏ်ရာရခဲ့ပြီးဂိတ်စခန်းကိုမီးရှို့ဖျက်ဆီးနိုင်ခဲ့ကြောင်းPDF တပ်ဖွဲ့ဘက်ကရဲဘော်5ဦးကြာဆုံးခဲ့ပြီးတော့စစ်ကောင်စီရဲ့လက်နက်ကြီးလက်နက်ငယ်5လက်ပါဝင်ဘုံဒီ5လုံးကြီမျိုးစုံ489တောင်းကြီပေါင်း6ခုနဲ့3ဆောင်ပစ္စည်းတချို့တင်းဆဲရမိခဲ့တယ်လို့ထပ်မံထုတ်ပြန်ပါတယ်ကရုတ်ချင်းပံကခိုင်မာနဲ့ခုခံနေတဲ့ရန်သူကိုကြီးကွယ်မျက်ကွယ်မရှိတဲ့ကွင်းပြင်မှာထိုးဖောက်ဝင်ရောက်၍လုံထွေးချေမုန်းခဲ့ရသဖြင့်ထိခိုက်မှုတချို့ရှိခဲ့ခြင်းဖြစ်ကြောင်း6ဦးပကဖကပြောပါတယ်ဒါပြင်နိုဝင်ဘာ4ရက်နေ့ကလည်းမုံရွာမြို့နယ်စွမ်းရည်ထက်စီဆိုင်ကိမ်းမှာတက်ဆွဲထားတဲ့ထောက်ပံ့တဲ့ပို့ဆောင်ရေးတပ်ရင်းထားပါရ9နှစ်ကိုမှစစ်ကောင်စီတပ်သားနဲ့ပြူစောတီအင်အား50ခန့်ကိုပစ်ခတ်တိုက်ခိုက်ခဲ့ပါတယ်။အဆိုပါစစ်စင်ရေးကိုမုံရွာခရိုင်တပ်ရင်း24မုံရွာခရိုင်ဒရုန်းတပ်ဖွဲ့မုံရွာခရိုင်လက်နက်ကြီးတပ်ဖွဲ့မုံရွာမြို့နယ်ဘက်ကဖတိုင်းနယ်234ဘက်ကဖမုံရွာမြို့နယ်ပလဖမုံရွာစပက်ရှယ်ဒိတ်တိတ်ကျဲ LBDF ဖွဲ့တို့ကတိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်။ဒါပြင်နိုဝင်ဘာ9ရက်နေ့ကလည်းစစ်ကောင်စီအင်အား30ခန်းရှိတဲ့မုံရွာမြို့နယ်ညောင်ဖြူပင်ရွာကနယ်မြေရဲစခန်းအားမုံရွာခရိုင်တပ်ရင်းခုံနဲ့မုံရွာခရိုင်ထူးတိုက်ခိုက်ရေးတပ်ဖွဲ့ပူးပေါင်းဖွဲ့တို့မှစီးနှင်းတိုက်ခိုက်ခဲ့ပါတယ်။အဆိုပါတိုက်ပွဲမှာစစ်ကောင်စီတပ်သား6ဦးသေဆုံးပြီး3ဦးထိခိုက်ဒဏ်ရာရရှိခဲ့ကြောင်းတိုက်ပွဲတွင်ပြည်သူရဲဘော်2ဦးကြာဆုံးခဲ့ကြောင်းအမတ်တစစ်တေတာရုံးကထပ်မံအတည်ပြုပါတယ်။ဒါပြင်မုံရွာမြို့နယ်မအူကိန်းနဲ့တောင်ပုပြူစောတီရွာအားမုံရွာခရိုင်တပ်ရင်း73 22 29တို့ကလည်းကောင်းမုံရွာမြို့နောက်မြောက်တိုင်းစစ်ဌာနချုပ်နာမခအားမုံရွာမြို့နယ်ဘက်ကဖာကံဦးကျေးရွာဘက်ကဖာခိုးတန်းကျေးရွာဘက်ကဖာဖွဲ့တို့ကပြစ်ခတ်တိုက်ခိုက်ခဲ့ကြောင်းအမတ်တစစ်ဒေသရုံးရဲ့ထုတ်ပြန်ကြောင်းမှာဖော်ပြထားပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားရခိုင်ဒေသတွင်းအေအေနဲ့စစ်ကောင်စီတို့နိုဝင်ဘာလ23ရက်နေ့တရက်တာအတွင်းမှာတိုက်ပွဲ9နေရာဖြစ်ပွားခဲ့ပြီးယနေ့မနက်ပိုင်းမှာချင်းခါလီရဲစခန်းကိုတင်ပိုက်ရရှိခဲ့တယ်လို့မြောက်ပိုင်းညောင်မဟာမိတ်ဖွဲ့ကဒီကနေ့မနက်ပိုင်းသတင်းထုတ်ပြန်ပါတယ်ရခိုင်တိုက်ပွဲများတွင်စစ်ကောင်စီတပ်ဖွဲ့ဝင်များရဲတပ်ဖွဲ့ဝင်များရဲ့အလောင်းများနဲ့စစ်သုံးဆောင်ပစ္စည်းများလက်နက်ခဲယမ်းများကိုတင်းဆဲရမိခဲ့တယ်လို့ညီနောင်မဟာမိတ်ဖွဲ့ကပြောပါတယ်။ယမန်နေ့မှာရဲတပ်တောင်ဒုံးပိုက်စခန်းနဲ့ချင်းခါလီစခန်းကိုအေအေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတော့ချင်းခါလီနယ်ကြားဆောင်တပ်စခန်းကိုယနေ့နိုဝင်ဘာလ14ရက်နေ့မနက်9နာရီချိန်မှာ2ရက်ကြာတိုက်ခိုက်မှုပြီး
ရခိုင်တပ်တော်ကအပိတပ်တင်ပိုက်လိုက်ကြောင်းသိရပါတယ်။ရခိုင်ဒေသအတွင်းမှာစစ်ကောင်စီရဲ့စစ်ဘက်ရပ်ဘက်တပ်ဖွဲ့ဝင်များအနေနဲ့အသက်မတည်ပဲမိသားစုဆွေမျိုးမောင်နှမများနဲ့ကောင်းမွန်စွာတွေ့ခွင့်ရလိုပါကော။မိမိတို့ရဲ့နီးစပ်ရာစခန်းများသို့အများဆုံးဆက်သွယ်ပြီးလက်နက်ချညှန်းခံရန်လဲညီနောင်မမိတ်ဖွဲ့ကအတည်ပြုလိုက်ပါတယ်။နိုဝင်ဘာလ13ရက်နေ့မွန်လွယ်12နာရီခွဲခန့်မှာရခိုင်ပြည်နယ်ကြောက်တော်မြို့နယ်အပေါဝရဲစခန်းကရဲတပ်ဖွဲ့ဝင်30ခန့်ဟာရခိုင်တပ်တော် AA ထံလက်နက်ခဲယမ်းများနဲ့တူလက်နက်ချလင်းဝင်ခဲ့တယ်လို့သိရပါတယ်။ရဲသေးတော်မျိုးနယ်ကချင်းခါလီဒုံးပိုက်ရွာနေမှာမနက် 9:30 မိနစ်ခန့်မှစတင်ပြီးရခိုင်တပ်တော် AA နဲ့စစ်ကောင်စီတို့တိုက်ပွဲဖြစ်ပွားခဲ့ပြီးတော့မောင်တော်မျိုးနယ်မိပြားတိုင်းနဲ့တင်းမောလှရွာနေမှာလဲမနက် 9:30 မိနစ်ခန့်မှစတင်ပြီးတော့တိုက်ပွဲဖြစ်ပွားခဲ့တယ်လို့သိရပါတယ်။အလားတူပဲမင်းပြားမျိုးနယ်ဖားပြိုကျေးဝါရဲ့ရှေးမြောက်ဘက်ရန်ကုန်စစ်တွေကားလမ်းမှထမမနက် 9:20 မိနစ်ချိန်မှာတိုက်ပွဲဖြစ်ပွားခဲ့ပြီးတော့မင်းပြားမျိုးနယ်ပန်းပြောင်းရွာရဲ့ရှေးမြောက်ဘက်မင်းပြားမြအုပ်မျိုးနယ်ချာမှာညနေ 4:00 ဝန်းကျင်မှာလဲတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ဒါပြင်ရသေးတောင်မျိုးနယ်အငူမော်စိတ်ကမ်းမြောက်ဘက်ဒုံးပိုက်ကျေးဝါနေမှာတိုက်ပွဲများဖြစ်ပွားခဲ့ပြီးတော့တိုက်ပွဲတွင်စစ်ကောင်စီဘက်ကတည်ဆုံးမှုများနဲ့စေတုံးဆောင်ပစ္စည်းများလက်နက်ခဲယမ်းများကိုတင်းဆဲရမိခဲ့တယ်လို့ညီနောင်မဟာမိတ်ဘက်ကနိုဝင်ဘာလ13ရက်နေ့ညပိုင်းမှာသတင်းထုတ်ပြန်ထားပါတယ်။နိုဝင်ဘာလ13ရက်နေ့မှာတိုက်ပွဲများဖြစ်ပွားနေသောနေရာများသို့စစ်ကောင်စီတပ်ကစစ်သင်္ဘောများနဲ့အထိုင်ချတပ်စခန်းများကနေလက်နက်ကြီးများနဲ့ပစ်ခတ်မှုကြောင့်အရဲသားပြည်သူ3ဦးတေဆုံးခဲ့ပြီး2ဦးမှလက်နက်ငယ်များနဲ့ပစ်ခတ်မှုကြောင့်တေဆုံးသွားခဲ့ရပါတယ်။စစ်ကောင်စီနဲ့ရခိုင်တပ်တော် AA တို့တိုက်ပွဲစတင်ဖြစ်ပွားခဲ့တဲ့နိုဝင်ဘာ13ရက်နေ့မှာစစ်ကောင်စီမှရခိုင်ရှိမျိုးနယ်အားလုံးရဲ့ကုန်းလန်းရေလန်းအားလုံးကိုပိတ်ဆို့လိုက်ပြီးဖြစ်ကြောင်းခရီးသွားလာနေသူများကပြောပါရယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားမွန်ပြည်နယ်ကြိုင်မြောမြို့နယ်ချောင်းနှခွရဲကင်းစခန်းနဲ့တရားတော်ကိုလိုင်ယွန်ဘက်တလီယံစစ်ကြောင်းမှဗျူဟာမှုဘိုးရဲ့စေဝါဦးဆောင်နဲ့မဟာမိတ်ပူးပေါင်းတပ်များကတင်ပိုက်ထားခဲ့ရ။ဒီကနေ့ချောင်းနှခွတရားမှာကရင်လန်လွင့်တင်ခဲ့ပြီးတော့လနချညံခန့်နဲ့စစ်သားများကိုလေးပြူခိုင်းခဲ့ကြောင်းလိုင်းယွန်ဘက်တလီယံစစ်ကြောင်းမှပြန်ကြားရေးတာဝန်ခံရဲဘော် G Fat ကပြောပါရယ်။နိုဝင်ဘာ9ရက်နေ့မှစတင်ပြီးတော့ကြိုင်မြောမြို့နယ်ချောင်းနှခွရဲကင်းစခန်းနဲ့တရားထိတ်ကင်းစခန်းတို့ကိုဗျူဟာမှုဘိုးရဲ့စေဝါဦးဆောင်တဲ့မဟာမိတ်ပူးပေါင်းတပ်ဖွဲ့များမှချောင်းနှခွတရားကိုတင်ပိုက်ပြီးမျိုးသိန်းတိုက်ပွဲဆင်နွှဲခဲ့ကြောင်းနိုဝင်ဘာလ13ရက်နေ့မွန်လွယ် 3:35 မိနစ်ချိန်မှာမွန်ပြည်နယ်ကြိုင်မြောမြို့နယ်ရှိစစ်စင်ရေးရာချက်ချာကြတဲ့ချောင်းနှခွတရားကိုဗျူဟာမှုဘိုးရဲ့စေဝါဦးဆောင်ပြီးမဟာမိတ်ပူပေါင်းတပ်ဖွဲ့တွေကပိတက်သိမ့်ပိုင်နိုင်ခဲ့တယ်လို့သိရပါတယ်။ဒါအပြင်ချောင်းနှခွကျေးွာတို့စစ်ကြောင်းထိုးလာတဲ့စစ်ကူအင်အားအများအများကိုလည်းခြေမုံတိုက်ခိုက်နိုင်ခဲ့ပြီးတော့အကြမ်းဖက်စစ်တပ်ဘက်မှလက်နက်ချညှန်းခံတဲ့စစ်သားများအားစစ်ဥပဒေနဲ့ညီထိန်းသိမ်းထားပြီးတော့ထိခိုက်ဒဏ်ရာရသူများအားလူသားချင်းစာနာမှုဖြင့်စစ်ကူတာပေးလျက်ရှိကြောင်းအရှင်းအဟုန်မြင့်မားလာတဲ့မြန်မာနိုင်ငံစစ်ရေးခြေနေတွင်တနိုင်ငံလုံးတိုင်းတာဖြင့်ပုံမှန်ပြင်းထန်သောတိုက်ပွဲများဆင်နွှဲသွားမည်ဖြစ်ပြီးမျိုးပြတို့ထိုးပေါက်တဲ့တိုက်ပွဲများတွင်ပြည်သူလူထု၏ဝန်ရံအားဖြင့်ကူညီမှုများလိုအပ်နေကြောင်းရဲဘော်ချီဖက်ကပြောပါရယ်ကျွန်တော်တို့ရဲ့နောက်ခံအုပ်တိုင်းကပြည်သူပဲရှိတယ်လို့ဘိုးရဲစေဝါကပြောဆိုကြောင်းရဲဘော်ချီဖက်ကရှင်းပြပါရယ်နိုဝင်ဘာလ13ရက်နေ့မွန်ပြည်နယ်ကြိုင်မြောမြို့နယ်ချောင်းနှခွတို့စစ်ကြောင်းထိုးလာတဲ့တပ်မ22လက်အောက်ခံအင်အား50ဦးပါစစ်ကြောင်းမှ23ဦးဟာပြည်သူတော်လှန်ရေးအဖွဲ့များထံလက်နက်ချညှန်းခံခဲ့ကြောင်းအဆိုပါတိုက်ပွဲမှာတရဲမှုနဲ့အရာရှိ2ဦးပါဝင်14ဦးသေဆုံးခဲ့ကြောင်းအရာရှိတအုပ်ပါဝင်၅ဦးရှင်ဖမ်းမိခဲ့ကြောင်းကာကွယ်ရေးဝန်ကြီးဌာနကသတင်းထုတ်ပြန်ထားပါဗျ။ဒီကနေ့နိုဝင်ဘာလ14ရက်နေ့မှာကြိုင်မြောမြို့နယ်ချောင်းနှခွတရားမှာကရင်အမျိုးသားလန်တော်လွှင့်ထူခဲ့ပြီးတော့လက်နက်ချညှန်းခံတဲ့23ဦးကိုကရင်လန်တော်ကိုလေးပြူခိုင်းကြောင်းရဲဘော်ဂျီဘတ်ကရှင်းပြပါဗျ။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအားချင်းပြည်နယ်အိန္ဒိယမြန်မာနယ်စပ်ကရီကော်ဒါမျိုးကိုချင်းတော်လန်ရေးတပ်ဖွဲ့တွေကတင်ပိုက်ပြီးတဲ့နောက်မှာတော့အိန္ဒိယမြန်မာနယ်စပ်ကိမှာစစ်ကောင်စီလန်ကိုဖျောက်ချပြီးတော့ချင်းမျိုးသားလန်ကိုလွှင့်ထူလိုက်ကြောင်း CNA သတင်းရှင်းမြစ်ကရန်ကုန်ခေတ်သတင်းဌာနကိုပြောပါရယ်နိုဝင်ဘာလ13ရက်နေ့မနက်ပိုင်းမှာချင်းပြည်နယ်အိန္ဒိယမြန်မာနယ်စပ်မှာရှိတဲ့ရီကော်ဒါမျိုးကိုထိုင်ချတပ်ဆွဲထားတယ်အကြမ်းဖက်စစ်တပ်၏တိုင်ယိုစစ်စခန်းရီစစ်စခန်းတို့ကိုတင်ပိုက်ပြီးတဲ့နောက်မှာရီကော်ဒါမျိုးကိုတင်ပိုက်ခဲ့ကြောင်းအဲဒီနောက်နိုဝင်ဘာလ14ရက်မနက်ပိုင်းမှာအိန္ဒိယမြန်မာနယ်စပ်ကိမှာစစ်ကောင်စီလန်ကိုဖျောက်ချပြီးတော့ချင်းမျိုးသားလန်တော်ကိုလွှင့်ထူလိုက်ပြီးဖြစ်တယ်လို့ CNA သတင်းရှင်းမြစ်ကပြောဆိုပါရယ်ရီကော်ဒါမျိုးဟာချင်းပြည်နယ်မြောက်ပိုင်းဖလန်းခရိုင်တွင်ပင်လယ်ရေမျက်နှာပြင်ထက်ပေပေါင်း 2,580 ထပ်မှတည်ရှိပြီးတော့ရီကော်ဒါမျိုးဟာအိန္ဒိယမြန်မာနှစ်နိုင်ငံကုန်သွယ်မှုပြုလုပ်ရာအ धिक အကြီးဆုံးကုန်သွယ်ရေးလမ်းကြောင်းပေါ်တွင်တည်ရှိကြောင်းအိန္ဒိယနိုင်ငံမီဆိုရန်ပြည်နယ်နှင့်မြန်မာနိုင်ငံချင်းပြည်နယ်တို့ကြားနှစ်နိုင်ငံနယ်စပ်မှာတည်ရှိတဲ့မြို့ကလေးဖြစ်ပြီးတော့အသေးပုံရီရေကန်ကရီမျိုးရဲ့အမှတ်တင်ကေတာလည်းဖြစ်ပါတယ်ဆက်လက်ပြီးထပ်မံတည်ရှိရတဲ့တွင်ရာမွန်ပြည်နယ်ကြိုင်မြောမြို့နယ်ချောင်းနှခွတို့စစ်ကြောင်းထိုးလာတဲ့တပ်မ22စစ်ကြောင်းမှာတရဲမှုဒုတိယဗိုလ်မှူးကြီးပါဝင်စစ်သား14ဦးတေဆုံးပြီးတော့ခြာဦးရှင်ဖမ်းဆီးမိက
23 ဦးလက်နက်ချညှန့်ခံခဲ့တယ်လို့တော်လိုင်းရေးတပ်ဖွဲ့များကပြောဆိုပါတယ်။နိုဝင်ဘာလ23ရက်နေ့မှာမွန်ပြည်နယ်ကြိုင်မြို့မြို့နယ်ချောင်းတခွားသို့စစ်ကြောင်းထိုးလာတဲ့တပ်မ22လက်အောက်ခံအင်အား50ဦးပါစစ်ကြောင်းမှ23ဦးဟာပြည်သူတော်လိုင်းရေးတပ်ဖွဲ့များထံလက်နက်ချညှန့်ခံခဲ့ကြောင်းအဆိုပါတိုက်ပွဲမှာတရင်မှုနဲ့ရရှိ2ဦးပါဝင်14ဦးသေဆုံးကြောင်းရရှိ2ဦးပါဝင်5ဦးအရှင်ဖမ်းမိကြောင်းနောက်ထပ်ရရှိ2ဦးပါဝင်စစ်သား10ဦးပျောက်ဆုံးနေဆဲဖြစ်ကြောင်းသိရပါတယ်။မွန်ပြည်နယ်ကြိုင်မြို့မြို့နယ်ကချောင်းနှခွားရေကင်းစခန်းနဲ့တရားတို့ကိုတော်လိုင်းတပ်ဖွဲ့များကတင်ပိုက်လိုက်ပြီးဖြစ်ကြောင်းတော်လိုင်းသတင်းရှင်းမြစ်များကအတည်ပြုပြောဆိုပါတယ်။နိုဝင်ဘာလ9ရက်နေ့ကတော်လိုင်းတပ်ဖွဲ့များကကြိုင်မြောမြို့နယ်ကချောင်းနှခွားရေကင်းစခန်းနဲ့တရားလုံးကြုံရေးစခန်းများကိုဝင်ရောက်တိုက်ခိုက်ခဲ့ကြောင်းနိုဝင်ဘာလ12ရက်နေ့ညနေပိုင်းမှာရေစခန်းနဲ့တရားကိုပြီးသက်တင်ပိုက်နိုင်ခြင်းဖြစ်ကြောင်းသိရပါတယ်။တိုက်ပွဲတွေကလွန်ခဲ့တဲ့3ရက်လောက်ကလေးကဖြစ်နေတာ။ချောင်းနှခွားမှာတိုက်ပွဲအရန်ထန်နေတယ်။နိုဝင်ဘာလ12ရက်နေ့ညနေ 3:45 မိနစ်မှာကြိုင်မြောချောင်းနှခွားတရားနဲ့ရေကင်းစခန်းကို KNDO နဲ့ဂလုံးစစ်ကြောင်းပါဝင်တော်လိုင်းရေးပူပေါင်းဖွဲ့တွေကတင်လိုက်ပါပြီ။ငယ်မြေရှင်းလင်းရေးလုံနေပြီလို့တော်လိုင်းရေးသတင်းရှင်းမြစ်ကပြောပါရယ်။အဆိုပါရဲကင်းစကန်းနဲ့တရားတင်ပိုက်မှုမှာအရှင်ဖန်းစီရတဲ့စစ်တုံးမှန်းများရှိပြီးစစ်ကောင်စီတပ်ဖွဲ့ဝင်အများပြားထွက်ပြေးသွားကြကြောင်းအသေးစိတ်ကိုတက်ဆိုင်ရာကသတင်းထုတ်ပြန်မှာဖြစ်ကြောင်းသိရပါရယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်ကင်းနီပြည်နယ်လွိုက်ကော်မြို့ရဲကိုပုံလာကျဲတဲ့အချမ်းဖတ်စစ်ကောင်စီရဲ့တိုက်လေရင်ကိုကင်းနီတော်လိုင်းရေးတပ်ဖွဲ့များကပြစ်ခတ်မှုလေရင်ကိုထိမှန်ကမိကိုဦးပြီးပြန်တန်းထွက်ပြေးသွားတယ်လို့ကင်းနီဒေါ်လာရေးတပ်ဖွဲ့များကပြောကြပါတယ်ဒီကနေ့နိုဝင်ဘာလ14ရက်နေ့မနက်ပိုင်းမှာလွိုက်ကော်မြို့ဒေါခုရက်ကိုပုံလာကျဲတဲ့စစ်ကောင်စီရဲ့ချမ်းဖတ်တိုက်လေရင်ကိုကင်းနီဒေါ်လာရေးတပ်ဖွဲ့များကပြစ်ခတ်ခဲ့ရာထိမှန်သွားခဲ့တယ်လို့သိရပါတယ်လေရင်ထိတယ်လို့တော့ပြောတယ်အတိအကျတော့မသိရသေးဘူးခုနကပဲလွိုက်ကော်မြို့3ရက်ကွက်ကိုပုံကျဲတယ်လွိုက်ကော်မြို့မှာက9ရက်ကွက်ရှိတယ်လေလွိုက်ကော်မြို့ထဲကအဲ့ဒီဒေါခုရက်ကွက်ကိုပုံကျဲတော့သူတို့ပြစ်တယ်ထင်တယ်ပြစ်တော့ထိတယ်လို့အဲ့လိုပြောတာကြားတယ်လေလို့ကေအေစရေးချုပ်ဘုံမူကြီးဖုံးနိုင်ကရန်ကုန်ခေတ်တရင်ဌာနကိုပြောပါတယ်။နိုဝင်ဘာလ17ရက်နေ့ကလည်းကင်းနီပြည်မှာစစ်ကောင်စီရဲ့တိုက်လေရင်တစည်းကို KNDF B01 နဲ့ KA တို့က5များဖြင့်တံပြန်ပစ်ခတ်ခဲ့အောင်လေရင်တောင်ပိုင်းနဲ့ကိုရဲပိုင်းကိုကြီးစံထိမှန်ခဲ့ပြီးလေရင်ပြတ်ကျခဲ့ကြောင်းသိရပါတယ်။ဒီတရင်နဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုမှလည်းပြတ်ကျမကျမသေးကြသေးတော့ငှက်ကင်မကင်တော့ confirm မဖြစ်သေးဘူး။ဗီဒီယိုဖိုင်နဲ့တကွာမိကိုတလူလူဆိုတော့ငှက်မီးမြိုင်လေးတော့တေးကြပြီ။ဟောဒီကငှက်ချက်တိုက်ပူပူလေးချင်းချားမှတပါဆုံးရှုံးစရာမရှိပုံစစ်ခွေးဆိုပြီးလောင်ပြောင်ထားတာပဲဖြစ်ပါတယ်ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအားကင်းနီပြည်နယ်လွိုက်ကော်မြို့ကချင်းထောင်ကိုနိုဝင်ဘာလ13ရက်နေ့ညပိုင်းမှာတော်လိုင်းတပ်ဖွဲ့တွေကတင်ပိုက်နိုင်ခဲ့ပြီးအကျဉ်းသားတွေကိုကယ်ထုတ်နေတယ်လို့စစ်မြေပြင်သတင်းရှင်းမြစ်တအူးကပြောပါတယ်ဟုတ်ပါတယ်အားလုံးကိုထုတ်ထားပါတယ်လွတ်ဖို့မလွတ်ဖို့စစ်စစ်ဖို့အတွက်လုပ်နေပါတယ်ချက်ချင်းတော့မလွတ်သေးပါဘူးတိုက်ပွဲပြီးရင်တက်ဆိုင်ရနဲ့ဆွေးနွေးပြီးတော့ဥပဒေနဲ့ညီဆောင်ရွက်သွားပါမယ်လို့ပြောပါတယ်။မနေ့ကချင်းထောင်နီးဒေါခုရက်ကွက်အပါဝင်ချီကဲရက်ကွက်နနတော်ရက်ကွက်နဲ့နောင်ရားစေးတွေကိုစစ်ကောင်စီတပ်ကပေါင900ဘုံနဲ့စဲချိန်ထံမနဲ့ဘုံကျဲတိုက်ခိုက်ခဲ့ပြီးတော့လက်နက်ကြီးအချိန်90ပစ်ခတ်ခဲ့တယ်လို့လည်းသိရပါတယ်။ဒီကနေ့မနက်မှာတော့အချင်းထောင်နီးဒေါခုရက်ကွက်ကိုလေးချောင်းကဘုံကျဲတိုက်ခိုက်နေပြီးတော့တိုက်ပွဲတွေဆက်လက်ပြင်းထန်နေတယ်လို့လည်းသိရပါတယ်။အဲ့ဒီလိုလေချောင်းပစ်ခတ်မှုတွေဒါမကလက်နက်ကြီးပစ်ခတ်မှုတွေကြောင့်ပြည်သူများဟာဘေးလွတ်ရာနေရာတွေဖုံကြီးချောင်းတွေမှာရွှေပြောင်းနေရတယ်လို့ပြည်သူတချို့ပိတ်မိနေလို့စစ်ဆောင်ကူညီပေးသူတွေကူညီရွှေပြောင်းပေးနေရတယ်လို့သိရပါတယ်။နိုဝင်ဘာလ17ရက်နေ့ကစတင်ခဲ့တဲ့တလေးလုံးစစ်စင်ရေးတွေမှာအကြမ်းဖက်စစ်ကောင်စီတပ်အထိနာနေတာကြောင့်လေချောင်းနဲ့လက်နက်ကြီးများအဆမတန်ပစ်ခတ်နေပြီးတော့တိုက်ပွဲတွင်းမှာစစ်ကောင်စီဘက်ကတေဆုံးသူများပြားနေတယ်လို့လည်းသိရပါတယ်။အဲနောက်မြန်မာပြည်ထပ်ပိုင်းကိုစစ်ကောင်စီလုံးဝလက်လွတ်လိုက်ရတော့မှာဖြစ်ကြောင်းစာကေမာလည်းခုလိုရေးသားထားပါတယ်။လက်နက်ကင်တော်လန်ရေးဘွေစော်ဦးပိုင်းကချပြတဲ့နီးတူပါပဲ။မြန်မာပြည်ရဲ့ပထမအဦးဆုံးလွတ်မြောက်နေမြေဟာကင်းနီနယ်မြေဖြစ်လာနိုင်တယ်ဆိုတာပါ။ဒေသတစ်ခုလုံးကိုလွှမ်းမိုးထားနိုင်ခြင်းပေါ်တုံးတက်ဖော်ပြခဲ့ခြင်းပါ။မကြာမီရပိုင်းတွင်းမှာဒီချင်းနေဟာအမှန်တကယ်ဖြစ်လာဖို့ရှိနေပါပြီ။ကင်းနီထားတာနဲ့ချင်းတော်လန်ရေးဘက်ကလည်းကြွားတဲ့နီးတူချင်းဒေသတွေမှာစိုးမိုးနယ်မြေတွေဖော်ဆောင်နေနိုင်ကြပါပြီ။နောက်ပိုင်းမဟာမိတ်တုံးပေါ်ကလည်းစကိုင်းတိုင်းထပ်ပိုင်းထီစစ်ရေးရှိန်မြင့်နေပါတယ်။ပုံစံမပြတ်အနေငယ်ငိမ့်သက်သွားသည်ကတောင်ပိုင်းတော်လန်ရေးတပ်ဖွဲ့များဖြစ်ပါတယ်။အဖွဲ့ပေါင်းများစွာတည်မီနေတဲ့အတွက်အထအနေတက်လေးရှိတဲ့ဒေသပါ။ဆရာကြီးတွေများစွာရှိတဲ့ဒေသဖြစ်တဲ့အတွက်၎င်းတို့တိုက်စစ်ပုံပေါ်ရင်လည်းတချိန်တိုးပါပဲ။ဒီအပိုင်းတွင်မြမပြည်ထပ်ပိုင်းကိုစကားစအနေနဲ့လက်လွတ်ရဖို့အင်မတန်နှိမ့်ဆက်နေပါပြီ။ပြုံးလွင်ကြရင်မန္တလေးဆိုဒီကအလို့လျောက်တင်းယူပြီးသားဖြစ်ပါလိမ့်မယ်။စကိုင်းတိုင်းထပ်ပိုင်းမှာလည်းကိုလင်ဝင်းတို့ပင်လေဘူးတမူးနဲ့ကလေးကြရင်အလိုလျောက်စကိုင်းကြပြီဖြစ်တဲ့အတွက်စကိုင်းကိုထိမ့်သိမ့်ဖို့မဟာလာအုပ်စုနေနဲ့မြည်တို့မှမစွမ်းတာတော့ပါဘူးကလေးမျိုးကလည်းခန်းဘက်ကိုလက်လွတ်လိုက်ရရင်စကားစတက်များဖို့ခုခံဖို့မလွယ်ကူလာပါလက်ရှိမှာလည်းခန်းဘက်စစ်စကန်းဒေသက
ตอนนี้ทั้งหมดเนี่ยเลือดด้วนตัวยาวชีนีบาร์เลยเลี้ยงสีกงสงที่ที่เพี้ยแค่ยังเลยสกายที่ตาโก้เลือดลอยยาบีเวพี่บาร์เลยมองว่าก็เลือดของหนูด้วนน่าสงขันเสียบาร์เลยเช่นเดียวกันเนี่ยย้อนเนี่ยตอนนี้ทั้งหมดเนี่ยเป็นอะไรเปล่าว่ามาดูบีเนี่ยเหม็นตาโก้เต็งอยู่ไหนลุงสงอ้อมยังมีตาพี่บาร์เลยเช่นเดียวกันทุกเสี้ยวหมู่อาโก้มองว่ามันนี่เป็นรอยสักก้าสัตว์เด็ดคู่กันในผู้มาลอยบ่าวสวยยังมองว่าจ้าเลยมันเลยยาบีพ
ယ်။နောက်ပြီးတော့မြန်မာပြည်ထပ်ပိုင်းကိုစစ်ကောင်စီဟာလုံးဝလက်လွတ်လိုက်ရတော့မှာဖြစ်ပါတယ်။ဒီချိန်ရောက်တောင်ပိုင်းတော်လှန်ရေးတပ်ဖွဲ့များဘက်ကစစ်ရေးရှိန်ကိုမြင့်တင်လိုက်ရင်ဖြင့်မဟာလာအုပ်စုတို့နေဝင်ချိန်ဟာအလွန်နီးကပ်နေပြီဆိုတာပါပဲလို့ရေးသားထားတာပဲဖြစ်ပါတယ်။အဲဒီနောက်အေအေကလည်းမှတ်ကြောက်တင်မဲ့ပွဲချိန်ခါဖြစ်ကြောင်းတော်လှန်စာရေးဆရာမှအခုလိုပြောဆိုထားပါတယ်။အေအေပါလေမှတ်ကြောက်တင်မဲ့ပွဲချိန်ခါပါပဲ။ဆိုလိုတာကရခိုင်ကိုစစ်တပ်ကလုံးစုံပိတ်ဆို့ထားလိုက်ပြီးဒီချက်ဗျူဟာလောက်လာမယ်ဆိုတာကိုအေအေလည်းမသိဘဲနဲ့မနေပါဘူး။စိတ်ဝင်စားတာကပထမချိန်လဲလှုပ်ထားလို့ထပြီးပြန်ငြိမ်လိုက်ရတယ်။အခုတခါထားတာကြောင့်ဒီဗျူဟာတွေတည့်ရက်နဲ့ထားတဲ့ပြင်တော်လန်အေးအန်ကင်းရဲ့လိုင်းကိုပုံဖော်တာဖြစ်လို့သူ့ဘလို့နီးဗျူဟာရှိလို့ဖောက်ထွက်ပြမလဲထလာတယ်လဲဆိုတာနဲ့ဒီတခါငြိမ်လိုက်ရင်အေအေရဲ့စေရေးဟာဗျူဟာတွေနဲ့တိတ်ခါပုံကျသွားမှာဖြစ်တယ်။ဆိုလိုတာကဒီဗျူဟာကိုမဖောက်ထွက်နိုင်ပဲထပြီးတော့ပြန်ငြိမ်သွားမယ်ဆိုရင်စစ်တပ်အောက်ကရုံထွက်မရတဲ့ဗျူဟာနဲ့ငဲနိုင်လို့ဖြစ်ခန့်ထိနေတော့မှာဖြစ်တယ်။ဒါကြောင့်အေအေဘလို့ဖောက်ထွက်မလဲသူ့ရဲ့စေရေးဗျူဟာနဲ့ဒီဘက်တော်လန်အေးဖွဲ့တွေဘလို့ချိတ်ဆက်ထားလဲဒါမှမဟုတ်စေရေးအောင်ပြမြုပ်ပြီးစခါတွေသူ့ဘက်မှာအလဟတဖြစ်အောင်ထိန်းထားပြီးတော့တခြားတပ်တွေကနေပြည်တော်ကိုတက်စေတဲ့ဗျူဟာလားအခုကိုမန္တလေးလှုပ်လာလို့ရင်းခုန်ရတာပဲလေဆိုပြီးရေးသားထားတာပဲဖြစ်ပါတယ်ဟုတ်ကဲ့ပါခင်ဗျာအခုလိုဆုံးထိနားထောင်ပေးတဲ့သတင်းပရိသတ်များကိုကျေးဇူးတို့ပဲတင်ရှိပါတယ်နောက်ထပ်ပြည်တွင်းပြပါသတင်းတော်လိုင်းဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်အားလုံးပဲကိုစိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ